လေစားရပါတော့တိုင်းတပ်ပြည်သူပေါင်းတို့ခင်ဗျာခရစ်တက်ဂရိတ်2022ခုနှစ်ကုန်လွန်ပြီးတော့2023ခုနှစ်နှစ်တက်ကိုအခါတံမြမှာတိုင်းတပ်ပြည်သူအားလုံးကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေအာဏာရှင်တွေရဲ့ဖြစ်နှိပ်မှုတွေကနေလွတ်မြောက်ပြီးဒီမိုကရေစီနဲ့လွတ်လပ်မှုတွေကိုရရှိခံစားနိုင်ကြပါစေလို့ပထမဦးစွာဆုတောင်းမြတ်တာပို့သလိုက်ပါတယ်တဆက်ဒီမှာအမျိုးသားညီညွတ်ရေးအစိုးရအနေနဲ့စစ်အာဏာရှင်စနစ်ဖျောက်ချရေးနဲ့ Federal Democracy စနစ်ထူထောင်နိုင်ရေးအတွက်ဒီဇိုင်းမတ်မတ်ကြိုးစားလို့ဆောင်နေကြတယ်ဆိုတာအသိပေးလိုပါတယ်။လွန်ခဲ့တဲ့2020နှစ်ခုနှစ်တနစ်တာတွင်းမှာမျိုးသားညီညွတ်ရေးအစိုးရဟာတိုင်းဒေသတော်လှန်ရေးအဖွဲ့အစည်းများနဲ့ယုံကြည်မှုကိုပိုမိုတည်ဆောက်နိုင်ခဲ့တယ်လို့လက်တွေ့ကျပိုပေါင်းဆောင်ရွက်မှုတွေကိုလည်းလှုပ်ဆောင်နိုင်ခဲ့ပြီဖြစ်ပါတယ်။လက်ရှိအချိန်ထိတိုင်းဒေသတော်လှန်ရေးအဖွဲ့အစည်းအားလုံးနဲ့ချိတ်ဆက်ဆောင်ရွက်နေခဲ့တယ်လို့အရေးကြီးတဲ့အဖွဲ့အစည်းတွေနဲ့လည်းစစ်ရေးနိုင်ငံရေးပူးပေါင်းမှုများကိုခိုင်မာကောင်းမွန်စွာဆောင်ရွက်လာနိုင်ပြီဖြစ်ပါတယ်။တဆက်ဒီမှာတိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းများနဲ့မဟာဗျူဟာချချလက်တွဲလှုပ်ဆောင်မှုအပြင်ပြည်သွေးပြပမှာရှိတဲ့အရက်ပက်အဖွဲ့အစည်းတွေနဲ့လည်းပူးမှုအားကောင်းချိတ်ဆက်ဆောင်ရွက်လာနိုင်ပြီးစစ်ကောင်စီကိုအဖက်ဖက်ကနေရှင်းနေသွားအောင်ဆောင်ရွက်လာနိုင်ပြီဖြစ်ပါတယ်။ဒါဟာတိုင်းတပ်ပြည်သူလူထုရဲ့အာဏာရှင်စစ်အုပ်စုကိုဆန့်ကျင်လူစိတ်ပြင်းပြမှုစွန့်လွတ်နစ်နာခံမှုကြိုးစားမှုတွေရဲ့ရလဒ်တွေပဲဖြစ်ပါတယ်။ယခုဆိုရင်စစ်ကောင်စီဟာစစ်ရေးနိုင်ငံရေးစီးပွားရေးလူမှုရေးနဲ့တန်တမာရေးစတဲ့ကန္ဓာတွေမှာထူးနှက်မှုတန်ကိုခံနေရပြီးအင်အားချိနေနေပြီဖြစ်ပါတယ်။နိုင်ငံတကာမျက်နှာစာကိုကြည့်မယ်ဆိုရင်လေစစ်အုပ်စုဟာအရှုံးကြီးရှုံးနေပါပြီစစ်အုပ်စုအနေနဲ့နိုင်ငံတကာရဲ့ဖေကျင်မှုကိုခံနေရတဲ့အချိန်မှာအမျိုးသားညီညွတ်ရေးအစိုးရဥဆောင်တဲ့တော်လှန်ရေးအင်အားစုတွေကတော့နိုင်ငံတကာအဖွဲ့အစည်းတွေရဲ့လက်တွေ့ကျတဲ့အားပေးထောက်ခံမှုနဲ့ဝန်ညံအားပေးမှုတို့ကိုရရှိနေပြီဖြစ်တယ်ဆိုတာပြီးခဲ့တဲ့3လကအနေထားကိုကြည့်ရင်လေပြင်းမှာဆင်သွားသလိုထင်ထင်ရှားရှားမင်းနေရပြီဖြစ်ပါတယ်။ကမ္ဘာခလုံးသမဂ္ဂအဖွဲ့အစည်းနဲ့နဲ့စစ်ကောင်စီကတင်သွေးတဲ့ကုစလေကိုပေးချပြီးအမျိုးသားညီညွတ်ရေးအစိုးရနဲ့ပြည်သူလူထုကိုကူစားပြုတဲ့တမတ်ကြီးဦးကျော်မိုးထွန်းကိုကုလသမဂ္ဂမှာမြန်မာကူစားပြုဖို့ဆက်လက်ထားရှိတာဟာနိုင်ငံတကာအသိုင်းအဝန်းမှာစစ်အုပ်စုအတွက်နေရာမရှိဘူးဆိုတာလဲလဲနဲ့နဲ့ပြတ်တော့လိုက်ကြတာပဲဖြစ်ပါတယ်။ဒါတင်မကပါဘူး။မြန်မာနိုင်ငံအနေနဲ့ကိုလသမဂ္ဂအဖွဲ့ဝင်ဖြစ်လာပြီးနောက်တမိုက်တခြားပထမဦးဆုံးအနေနဲ့မြန်မာအရေးနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်ကိုကိုလသမဂ္ဂလုံခြုံရေးကောင်စီကချမှတ်နိုင်ခဲ့ပါတယ်။ဒီဆုံးဖြတ်ချက်မှာစစ်အုပ်စုအနေနဲ့အကြမ်းဖက်တာတွေရပ်တန့်ပြီးမတရားဖန်ဆီးထားတဲ့ဒီမိုကရေစီကောင်စံတွေကိုလွတ်ပေးဖို့နဲ့ပြည်သူစံတာကိုလိုက်နာဖို့တောင်းဆိုထားပါတယ်။ဒီဆုံးဖြတ်ချက်ကိုကိုလသမဂ္ဂလုံခြုံရေးကောင်စီမှကန့်ကွက်သူမရှိဆုံးဖြတ်ချက်ချနိုင်တာကိုကြည့်ရင်စစ်အုပ်စုကိုကာကွယ်ပြောဆိုမဲ့ပဲမဲ့သူနိုင်ငံတကာမှာဘယ်လိုမှမရှိတော့ဘူးဆိုတာပေါ်လွင်ထင်ရှားနေပါတယ်။ဒါတွေမကပါဘူးပြည့်ခဲ့တဲ့အေရှန်ထိပ်သီးအစည်းအဝေးတွေမှာလည်းအကြမ်းဖက်စစ်အုပ်စုခေါင်းဆောင်တွေနဲ့သူ့ရဲ့နိုင်ငံခြားရေးဝန်ကြီးတို့ကိုဖေကျင်ထားပါတယ်။နောက်ထပ်ကျင်းပပြုလုပ်တဲ့အေရှန်ကာကွယ်ရေးဝန်ကြီးအစည်းအဝေးတွေမှာလည်းစစ်ကောင်စီရဲ့ကာကွယ်ရေးဝန်ကြီးကိုခြံလှပ်ထားပါတယ်။အစည်းအဝေးဆုံးဖြတ်ချက်များချမှတ်ရမှာလဲစစ်အုပ်စုကိုလိုအပ်ရင်လိုအပ်တယ်လို့ဆက်လက်ဖေရှားမှုတွေလုပ်မယ်လို့ချမှတ်ထားတာကိုကြည့်ရင်စစ်အုပ်စုဟာတစပုံမအထီးကျန်ဆန်လာပါတယ်။အခြေအနေပုံမဆိုးရလာတယ်ဆိုတာကိုထင်ထင်ရှားရှားမြင်တွေ့နေပါတယ်။ဒါတင်နဲ့မပြေပါဘူး။ American ပြည်ထောင်စုကပြဋ္ဌာန်းလိုက်တဲ့ NDAA ဥပဒေမှာဗမာအက်ကိုထက်သွေးပြည်အကြံဖက်စစ်ကောင်စီကိုတော်လန်တက်ပိုက်ဝင်နေကြတဲ့ NUG, NUCC, CRPH, ERR, CDM, PDF တို့ကိုအကူအညီပေးဖို့အတည်ပြုလိုက်ပြီဖြစ်ပါတယ်။ဒါဟာလွတ်လပ်မှုတရားမျှတမှုနဲ့ဒီမိုကရေစီရဲ့အတွက်တက်ပွဲဝင်နေကြတဲ့ပြည်သူလူထုရဲ့ကြိုးစားအားထုတ်မှုကိုအတိမတ်ပြုကူညီလိုက်တာပဲဖြစ်ပါတယ်။ဒါကြောင့်စစ်အုပ်စုဟာနိုင်ငံတကာစာမျက်နှာမှာနေရာမရတော့ဘူးဆိုတာအထင်သာမြင်နေရပြီဖြစ်ပါတယ်။ယခုလိုမျိုးတော်လန်ရဲ့အဖွဲ့အစည်းတွေအနေနဲ့အဖက်ဖက်ကအာသာစီရယူနေချိန်မှာစစ်ကောင်စီကတော့ထွက်ပေါက်မရှိတော့လို့အတူအယောင်ရွေးကောက်ပွဲကိုဖန်တီးပြီးတော့ထွက်ပေါက်ရှာနေပြီဖြစ်ပါတယ်။အ
အဂျန်ဖက်စေဥစုရဲ့ယောဂပွဲဆိုတာ၎င်းတို့ရဲ့အာနာတက်စုရှေရဲ့သူတို့ရင်ဆိုင်နေရတဲ့စစ်ရေးနိုင်ငံရဲ့အချက်အလက်တွေကိုလျော့ချနိုင်ရတဲ့ရွယ်ချက်လောက်ကျန်တဲ့စင်တဲ့ကိုစိတ်တည်ရနဲ့ဖုံးချင်တဲ့နိုင်ငံရေးလှစ်ကွက်နိုင်ငံရေးထောင်ချောက်တက်တက်ပဲဖြစ်ပါတယ်။ဒါကြောင့်စေဥစုကပြုတ်လို့မဲ့အထုအယောင်ယောဂပွဲကိုဆန့်ကျင်တော်လန်ရမှာဖြစ်ပါတယ်။2023ခုနှစ်ဟာတော်လန်ရဲ့အတွက်အရေးကြီးတဲ့နှစ်ဖြစ်ပါတယ်။ဒီအချမ်းဖက်စေဥစုကိုဖေရှားနိုင်ဖို့နဲ့တိုင်းရင်းသားပြည်သူအားလုံးလှူလာတဲ့ Federal Democracy စနစ်ထူထောင်ဖို့ဆိုရင်တိုင်းရင်းသားပြည်သူတရက်လုံးဆက်လက်အားစိုက်တော်လန်ကြဖို့လိုပါတယ်။တပြိုင်တည်းမှာပဲတော်လန်ရဲ့ကိုဥဆောင်နေကြတဲ့အစိုးအဖွဲ့တွေအနေနဲ့ညီညီညွတ်ညွတ်စီစီလုံးလုံးမဟာဗျူဟာကြကြလက်တွေ့ကြကြပူပေါင်းဆောင်ရွက်ကြဖို့လိုပါတယ်။အကျန်းဖက်စေဥစုရဲ့ရက်ဆက်ကြံကြုတ်မှုတွေကိုခုတ်ခံတော်လန်ရမှာကြံကြံခံနိုင်မှု resilient ကအမတန်အရေးကြီးပါတယ်။အကျန်းဖက်စေဥစုဟာပြည်သူလူထုနဲ့တော်လန်ရဲ့အင်အားစုများခြေကုံလက်ပန်းကျလာမယ့်အချိန်ကိုစောင့်နေတာမို့ကျွန်တော်တို့အားလုံးတော်လန်ရဲ့အရှင်ဟုံကိုမြင့်တင်ပြီးဆက်လက်ကြိုးစားလှုပ်ဆောင်ရမှာဖြစ်ပါတယ်။ဒါဒီမကပါဘူး။စေဥစုနဲ့သူတို့ရဲ့လော်ပြည်သူဟာမမမကန်တရင်တွေမဟုတ်မမန်ဝါဒတွေကိုဖြန့်ပြီးဒေါ်လာငွေအင်အားစုအချင်းချင်းကြားမှာတိုင်းဒါလက်နဲ့ကိုင်အချင်းချင်းကြားမှာတိုင်းဒါလက်နဲ့ကိုင်နဲ့အမျိုးသားညီညွတ်ရေးဆွေးရကြားမှာပါတီတစ်ခုနဲ့တစ်ခုအဖွဲ့အစည်းတစ်ခုနဲ့တစ်ခုကြားမှာဝါဒဖြန့်ပြီးတွေးခွဲနေတယ်ဆိုတာကိုသတိချက်ဖို့လိုပါတယ်။အကျန်းဖက်စိတ်ဥစုရဲ့ဝါဒအမှားတွေကိုနားမထောင်ယူနဲ့မပြေးပါဘူး။ဒေါ်လာငွေအင်အားစုအချင်းချင်းတွေ့ကြအပြုတ်သဘောဆောင်တဲ့ဝေဖန်ထောက်ပြမှုတွေအစား꽌ပြဆယ်မဲ့သတင်းစကားတွေကိုလည်းသတိထားရှောင်ကျဉ်ကြရမှာဖြစ်ပါတယ်။ပါလို့လဲဆိုရင်ဒေါ်လာငွေရဲ့အောင်မြင်မှုတော့ချက်ထားဒေါ်လာငွေအင်အားစုနဲ့ပြည်သူလူထုအားလုံးရဲ့စီလုံးညီညွတ်မှုအပေါ်မှာယာနုံပြည့်တည်မြဲနေတဲ့အတွက်ဖြစ်ပါတယ်။ဒီဒေါ်လာငွေဟာတိုင်းဒပြည်သူအားလုံးနဲ့ဒေါ်လာငွေအင်အားစုအားလုံးညီညီညွတ်ညွတ်ဆင်နွှဲနေကြတဲ့တိုက်ပွဲမလို့အောင်ကိုအောင်ရမယ်လို့ကျွန်တော်အနေဖြင့်လုံးဝယုံကြည်ပါတယ်။ပြီးတော့2023ခုနှစ်ဟာလည်းဒိုင်းပြည်ရဲ့နိုင်ငံရေးကံကြမ္မာအလစ်အပြောင်းအတွက်အမတန်မှအရေးကြီးတဲ့နှစ်တစ်နှစ်ဆိုတာကိုလုံးဝယုံကြည်ပါတယ်။ဒါကြောင့်ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရနဲ့အတူတိုင်းဒါလက်နက်ကိုင်များတော်လန်ရေးအင်အားစုများနဲ့ပြည်သူတရလုံးအင်တိုက်အားတိုက်နှစ်တစ်တော်လန်ရေးကိုဆက်လက်ဆွေးနွေးသွားကြပါစို့လို့တိုက်တွန်းရင်းနေကုန်ချုပ်အပ်ပါတယ်။အရေးတော်ပုံမုတ်ချအောင်မြင်ရမည်။